အားလုံးပဲမင်္ဂလာပါကျွန်တော် channel ကကြိုဆိုပါရစေဒီနေ့တင်ဆက်ပေးသွားမယ့်ရုပ်ရှင်ကားကတော့မကြားဘူးတဲ့အကြောင်းအရာတွေကိုကြားရတဲ့လောကကြီးအကြောင်းကိုစိတ်ဝင်စားဖွယ်တင်ဆက်ပေးထားတဲ့ရုပ်ရှင်အကြောင်းပဲဖြစ်ပါတယ်ဇလန်ကတော့အသက်အာမခံကြီးလူချင်းလို့အမေကိုလူငါတတ်ခိုင်းတဲ့အခါလူသက်သမားကညီမကိုလူချင်းနဲ့ပြောလို့ညီမကိုထိုးပေးလိုက်ရတဲ့ဇလန်လေးဖြစ်ပါတယ်တနေ့မိုးရီတဲကြီးမဲကြီးရွာနေတဲ့အချိန်ခရစ်ဆိုတဲ့ခတ်ဆိုးဆိုးခတ်ပြီးပြီးဘဲတွေကသူ့ဘယ်အိမ်ကိုပြန်လာခဲ့ပါတယ်အင်းရောက်တော့မိရွေးဖြစ်တဲ့ရှာလောက်ကတကားဖွင့်ပေးရင်အချိန်မတော်ပြန်ရောက်လာလို့ပူညာပူညာလှုပ်ရင်စကားများကြပါတယ်စကားများကြတော့သူ့ဖေအန်ဆယ်ထွက်လာရင်အကျိုးကြောင့်ပြီးတော့ညနေနေလို့ဝင်းအိမ်မဲ့ပြောရကနေမိရွေးနဲ့လင်ပါသားတို့စကားထများရင်အော်ကြီးဟဲ့ချေဖြစ်ကုန်ပါတယ်စကနာထိုးကြရင်ရှာလောက်ကခရစ်ကိုပါရလိုက်လို့အပေါ်တန်းမှာအိမ်နေတဲ့ခရစ်ညီမဒေါ်တီနိုးလာပါတယ်ဒေါ်တီလည်းဒီတန်တွေကိုမကြားချင်အောင်ဆောင်ပြီးပြန်အိပ်ဖို့လုပ်ပေမဲ့အိမ်မရပါဘူးသူ့သားနဲ့သူ့မယားတို့စကားများနေကြလို့အန်ဆယ်တယောက်ခရစ်ကိုအိမ်ပြင်ခေါ်ထုတ်လာခဲ့ပါတယ်အပြင်ကိုရောက်တော့ခရစ်ကသူ့ပတ်စံ$6,000အရေးတကြီးပေးစရာရှိလို့မဟုတ်ရင်သူ့တက်ခံရတော့မယ်လို့သူ့ဘေကိုပြောပါတယ်အဲ့ဒါမှမဟုတ်လေ1,000လောက်ပေးပြတောင်းပေမဲ့ငါမှလည်းပတ်စံမရှိဘူးလို့အန်ဆယ်ကပြန်ပြင်းဆက်စရာမရှိပေမဲ့တောက်စရာတော့ရှိပုံရတဲ့တာဖာနေရောအရေးဆိုင်တဲ့ဝင်ထိုင်ကြပါတယ်ဆိုင်နေရောက်တော့ဆေးရောင်းတဲ့သူ့မိကသူ့ပစ္စည်းတွေကြော်သွားလို့သူ့ဘောစီးကတတ်တော်မေလို့တီကြီးရင်ဖွင့်ပါတယ်တားကဘလို့ပဲလှည့်ပတ်တောင်းတော့သူ့မှာပတ်စံမရှိလို့အန်ဆယ်လည်းညင်းနေပါတယ်ဒီလိုနဲ့ညဏ်ညဏ်နဲ့သုံးပြီးစဉ်းစားတော့အရင်ကကျေးစားလူသက်သမားလုပ်ဖို့တဲ့ဂျိုးကူပါဆိုသူရှိတယ်ခုသူ့မိမှာ$9,000တန်အသက်အာမခံကြီးရှိတယ်ပြီးတော့ဒေါ်တီလည်းဒီအာမခံကြီးကိုခန်းစားခွင့်ရှိတယ်လို့ပြောပါတယ်ဒီလိုသာဆိုသူ့မိကိုတတ်ဖို့ဂျိုးကိုခိုင်းလိုက်ပြီးရတဲ့ပတ်စံကိုခွဲယူကြမယ်လို့မွေးရဂျိုးနဲ့တဲ့သားတော်မောင်ကအကြံပေးပါတယ်ဒီလိုကြတော့သူ့လက်ရှိမိမရှာလောက်ကိုလည်းပေးကျင်တယ်လို့အန်ဆယ်ကထွန့်တက်ပါတယ်ခရစ်လက်မခံတော့အန်ဆယ်ကငါကမင်းဖေနော်ဆိုပြီးတခွန်းနဲ့ပြောလို့ခရစ်လည်းလက်မြောက်ရှုံပြီးရှာလောက်ကိုပါဝေစုပေးဖို့သဘောတူလိုက်ပါတယ်ဒါပေမဲ့လူတက်ရမယ့်အလို့ဆိုတော့ဒီကိစ္စကိုအတိမပြုသေးဘူးဆိုပြီးသူသားကိုတတိပေးလိုက်ပါတယ်အကျွေးမပေးရင်လူမိုက်တွေလိုက်တက်မှကြောက်နေတဲ့ခရစ်ကအိမ်ပြန်လမ်းမှာသူ့မေအယ်ဒက်တည်သွားလို့လည်းဘယ်သူမှစိတ်ဝင်စားဘူးဒေါ်တီဆိုရင်လည်းသူ့အမကန်ချင်းနဲ့ဘဝကိုကောင်းကောင်းဖြတ်တန်းနိုင်မှာပါဆိုပြီးသူ့ဘေကိုစိတ်မပါမချင်းသွေးဆောင်နေပါတယ်အဲ့ဒီမှာဒေါ်တီတယောက်ညာဘက်ရောက်ပြီးလမ်းထရှောင်ရင်းနဲ့မွေးကြည့်တဲ့ပြင်ကိုထွက်လာပါတယ်ဒါကိုမြင်တော့ခရစ်ကသူညီမဘဲမရသေးဘူးလားလို့ပြီးတော့သူ့ဖေကမရှိသေးဘူးနေမှာပေါ့လို့ပြောလိုက်ပါတယ်ခရစ်တို့သားဘာနဲ့ရောအိမ်ထဲပြန်ဝင်တော့ဒေါ်တီကသူ့အားလုံးကြားတဲ့အကြောင်းနဲ့သူ့မိသေးသွားရင်ပိုကောင်းတာပေါ့လို့ပြောရင်အိမ်ပေါ်ပြန်တက်သွားပါတယ်မိကိုတတ်မဲ့အစီအစဉ်အကောင့်ထဲပို့ဖို့ကြီးစားဂျိုးကိုခေါ်လိုက်လို့ဂျိုးဆိုတဲ့ခက်ဖြောင်းဖြောင်းနဲ့ဘဲတွေနောက်နေအိမ်ရောက်လာပါတယ်အိမ်ထဲဝင်တော့အပြိုပေါ်ဝင်စားအလှသွေးကြွယ်သူလေးဖြစ်နေတဲ့ဒေါ်တီလေးတီဗီမှာလာနေတဲ့တိုင်းတင်တဲ့ကိုလိုက်ကြည့်နေတာမြင်သွားပါတယ်ထော်မနန်းနေမြင်တော့ခုလိုကြည့်နေမဲ့စားအပြင်မှာပဲငါလိုတိုင်းတက်တဲ့ဆရာကြီးစီလက်ထပ်တင်လိုက်တာကောင်းမယ်လို့ပြောလိုက်ပါတယ်ဒေါ်တီကလူစိတ်ဆိုတော့သူ့ကိုခရစ်ရှိဘူးဆိုပြီးပြောရင်စောင့်ညင်စောင့်ဆိုပြီးကော်ဖီဖြော်ပေးဖို့ထွက်သွားပါတယ်ဆက်ကြောတဲ့ဆိုတော့ဆက်ဆက်ဆူဆူရှိတဲ့ဒေါ်တီကအကိုကြီးဘာလို့လုပ်လဲဘယ်လောက်ရလဲဆိုပြီးမေးပါတယ်ဒါနဲ့ဂျိုးကြီးကသူကအားကိုးကျင်စရာကောင်းတဲ့ရဲစုံတော်တယောက်ပါလို့ဖြေလိုက်ပါတယ်ဒီလိုကြတော့တနက်ပြစ်ဖူးလာပြီးတော့ပြစ်ဖူးတဲ့အကြောင်းပြောပြရင်နှစ်ယောက်သားစကားဖောင်ပွဲမိကြပါတယ်ဒီလိုပေါက်ပန်း40တွေထိုင်ပြောနေတော့ဖုံးဝင်လာလို့ဂျိုးကြီးကိုကန့်ခိုင်းလိုက်တော့ခရစ်စီကဖုံးဖြစ်နေပါတယ်ခရစ်ကသူ့ဖေမအားသေးလို့ခုချက်ချင်းတွေးဖို့မဖြစ်သေးပဲနဲ့တခြားမှာတွေးကြမယ်ဆိုပြီးထတ်ချိန်ပါတယ်။နေရာကိုတော့ဒေါ်တီပဲတီးလို့သူညီမကိုပါခေါ်ခဲ့ဖို့ခိုင်းလိုက်ပါတယ်။ဖုန်းချတဲ့အချိန်ပဲရှင်ကအမေကိုတတ်မဲ့သူလားလို့မေးပြီးသူ့မိကသူ့ကိုငငယ်တုန်းကတတ်ဖို့ကြံခဲ့ဘူးတယ်လို့ဂျိုးကြီးကိုယင်ဖွင့်နေပါတယ်။ပြီးတော့ဒီကြောင်းနေကုန်လုံးကိုမှတ်မိနေလို့ဂျိုးကစကီလေးကိုစိတ်ဝင်စားသွားပါတယ်။ဒီလိုနဲ့ချင်းတဲ့နေရာကိုရောက်တော့ချောင်းနားထောင်တဲ့သူရှိမရှိကိုစုံနောက်ပြီးပြီးအကုန်လိုက်စစ်ပါတယ်။ပြီးတော့တတ်ချင်ရတဲ့အကြောင်းရင်းကိုမေးပြီးစိတ်ဝင်စားသွားတော့သူသွားလာတတ်တဲ့အချိန်တွေနဲ့အကျင့်တွေကိုမေးပါတယ်။နောက်တော့ခရစ်တိုကိုဂရီတောင်းပါတယ်။ကမကောင်းလို့တီမှုမိသွားခဲ့ရင်သူ့နံမီဘယ်တော့မှထုတ်မပေါ်ဘူးခရီးတောင်းတာပါတကယ်လို့နှုတ်မလုံးပဲရှောက်ပြောမိရင်လိုက်ရှာပြီးတက်ပြင်မယ်ဆိုပြီးချင်းချောက်ပါတယ်ပြီးတော့လည်းဆီယံငွေ2500အရင်ပေးဆိုပြီးတောင်းတော့ခရစ်တိုကြောင်သွားပါတယ်အဲ့မှာပဲအာမခံကြီးရမငွေပေးလို့ရမယ်အကြောင်းကိုထုတ်ပြောတော့ဂျိုတယောက်မင်းတို့ဇက်ရှုပ်တဲ့ငါမပါဘူးဆိုပြီးခေါင်းတစ်ခါခါနဲ့ညင်းမာတော့တယ်ဒီပက်ဆန်ရမတက်ရှူချောင်းမဲ့ခရစ်ကဂျိုးကိုညှိဖို့ကြိုးစားပြင်မယ်အလုပ်လုပ်ရင်တီချမကြိုက်တဲ့ဂျိုးကဆွေးနွေးတာပြီးပြီဆိုပြီးထွက်သွားပါတယ်ဖြစ်ချင်တော့အပြင်ထွက်ဖို့လုပ်နေရင်အပြင်မှာလှကြတိုင်းလှနေတဲ့အပြူမာလေးဒေါ်တီလေးကိုမြင်သွားတော့အတွေ့တမျိုးပြောင်းသွားပါတယ်တကယ်လို့မင်းညမာလေးဆိုရင်ရောဆိုပြီးကြီးညိပြီးတကယ်လို့သူစိတ်ပါတယ်ဆိုရင်ငါစီဖုန်းခေါ်လိုက်လို့ပြောပြီးပြန်သွားပါတယ်သူ့သမီးကိုတောင်းတော့ခရစ်တိုသားပါနှစ်ယောက်စကားထားများကြပါတယ်ရှုပ်တယ်ကွာငါတို့ဘာသာတက်ကြရင်ပြီးရောလို့ပြောတော့သူတို့တတ်နိုင်ကြမှာမဟုတ်ဘူးလို့ခရစ်ကပြန်ပြောရင်တခိုင်းရက်သွားပါတယ်ရှာလော့တယောက်သူ့လှုပ်ဆင်းတဲ့ပီတာဆိုင်မှာတပ်ပုံတွေကြည့်ရင်ကျူနေပါတယ်ရှာလော့ကတစ်ဖက်ကလူကိုမျက်နှာပြလို့တော့ရမှာမဟုတ်ဘူးနဲ့ဘယ်တော့လာခေါ်မလဲလို့မင်းနေတော့ဒေါ်တီရောက်လာပြီးညစာအတွက်ပတ်စံလာတောင်းနေပါတယ်ဒါနဲ့ဖုံးချပြီးဒေါ်တီကိုမုံချွေးရင်ညကျရင်ဧည့်သည်လာအောင်မှဆိုတော့အင်ကြီးတက်ဝဲအောင်ဆိုပြီးပတ်စံပေးလိုက်ပါတယ်မိရွေးနဲ့တော့တဲ့ပုံရတဲ့ဒေါ်တီကဖုံးပြောနေတာဘဲတက်လာဆိုပြီးအစ်ပါတယ်အဖေကိုပြန်မပြောဘူးလို့ဂတိပေးရင်မိတော့လေရှာလော့ကမဟုတ်ဘူးဆိုပြီးညင်းပါတယ်ဒါနဲ့ဒေါ်တီကမိရွေးကိုရှောက်စနေရင်သူ့မှာလည်းကောင်းလေးရှိတဲ့အကြောင်းပြောပြပါတယ်သူ့ကောင်းလေးနဲ့လည်းတခါမှစကားမပြောပြကြတဲ့အကြောင်းယင်ဖွင့်ရင်ကောင်းလေးကသူ့ကိုချစ်ပုံရတယ်ဆိုပြီးပြောပါတယ်ဒါမဲ့လည်းအချိန်မပေးနိုင်တော့သူတို့အခြေအနေကမကောင်းလာဘူးပြောတော့မိရွေးဖြစ်တဲ့ရှာလော့ကတနာပြီးကြည့်နေပါတယ်နောက်တော့ဒီညလာမဲ့သူကဂျိုးကြီးမလားလို့မေးရင်သူသိနေတယ်ဆိုပြီးပြောပါတယ်သ
တို့ပြောနေတော့ဒေါတိဖေအန်ဆယ်ရောက်လာပါတယ်ရှာလော့ကဒေါတိကိုအင်ကြီးဝယ်ပေးလိုက်အောင်လို့မှာတော့အန်ဆယ်လည်းခေါင်းညိတ်လိုက်ပါတယ်နောက်တော့ပတ်စံပေးဖို့အောက်လိုက်သွားတော့ရှာလော့ကကလေးကိုအမှန်တိုင်းပြောရင်ပြောမဟုတ်ရင်ဒုက္ခအကုန်ရောက်ကုန်မှာတော့ဆိုပြီးပြောပါတယ်အမှန်တိုင်းပြောရင်သူလည်းသူ့စိတ်ကိုပြင်ဆင်လို့ရမှာပါဆိုပြီးညှိနေပါတယ်ရောက်တော့ဒေါတိလေးအဝတ်စားတူပြက်တွေဝတ်ထားရင်ဒီအဝတ်စားတွေဝတ်ရတာမသက်တာတဲ့အကြောင်းကိုသူ့ဖေကိုပြောပြနေပါတယ်ဒီချိန်ကျမှတမိကဂျိုးနဲ့ဒီနေ့သွားတွေ့ရမှာဆိုပြီးပြောတော့ကော်မလီတယောက်စိတ်တွေလှုပ်ရှားပြီးသူ့ခံနဲ့သူဝင်ပြီးပုန်းနေပါတယ်ဖေတို့ကဘလူလူကြီးနဲ့ပေးစားနေတာလေတမိသူ့ကိုမတွေ့ချင်ဘူးဆိုပြီးအကြောက်ကန်ညင်းနေတော့ခရစ်ပါရောက်လာပြီးဒေါတိကိုချော့ပါတယ်ဒီချိန်အင်ကိုကိုတိကြကြီးဂျိုးရောက်လာပြီးဒေါတိကိစ္စအစီမပြေလို့စိတ်ညစ်နေပါတယ်ဖြစ်ချင်တော့ခရစ်ကသူ့ကိုအပြင်ထွက်ပြီးရှောင်ပေးမယ်မင်းဘာသာမင်းဒေါတိကိုနှစ်ယောက်တည်းစူးစမ်းကြည့်လို့ပြောပြီးခရစ်တို့သားဖာရှောင်ပေးပါတယ်ဒီလိုပဲကိတ်သေးတဲ့ရှာလော့ကလည်းဘဲတင်တဲ့ဟိုတယ်မှာတိတ်နေပါတယ်။ရှာလော့စောင့်နေတဲ့ဟိုတယ်ကိုပြိုင်ကအဝိုင်းလေးတစ်စီးရောက်ချလာပြီးရှာလော့ခန်းထဲဝင်သွားပါတယ်။တစ်ဖက်မှာတော့စားနေကြကြောင်ဖားကြီးအတွင်ဂျိုးတယောက်ဒေါ်တီလေးအခန်းကိုတွားခေါက်ကြည့်တော့ကောင်မလေးကသူ့ဘွားကိုတွေးမိပြီးငိုနေပါတယ်။ဒါနဲ့မဖြစ်ချေဘူးဆိုပြီးဂျိုးလည်းအချိန်ယူပါဆိုပြီးစိတ်ရှည်လက်ရှည်နဲ့စောင့်နေပါတယ်။ဒေါ်တီလေးငိုလို့ဝသွားတော့အခန်းဝါကဂျိုးရဲ့တော်ကီတွေကိုညင်ညင်လေးနားထောင်နေပါတယ်။ဂျိုးကသူ့ငယ်ဘွားအကြောင်းတွေကိုတစ်ဖွဲတနေနဲ့စိတ်ဝင်စားအောင်ပြောနေတော့ဆယ်ကျော်တက်မာလေးတနာပြီးအခန်းပြင်ထွက်လာပါတယ်။ဝစားလေပြီးထွက်လာတဲ့ဒေါတိကိုမြင်တော့ဂျိုးတယောက်ဝမ်းသာသွားပါတယ်။သူတို့ရဲ့အပြာရောင်ညာလေးယုံမစိုးအောင်လို့အထာနဲ့တဲ့ဂျိုးကကောင်မလေးနဲ့အတူတူညစာစားဖို့ပြင်ပေးပါတယ်။ညစာစားကြရင်ဒေါတိကဥကိုအမိကိုဘလို့တတ်မှလဲဆိုပြီးတော့စကားကြွယ်တဲ့ဂျိုးကသူ့မိတဲ့မိကွန်းကိုရှောင်ပြီးဖြေပါတယ်။ဒေါတိရဲ့လူမွေရေးကောင်းတဲ့စကားပြောပုံလေးကိုလည်းဂျိုးအမှတ်တွေပြီးနေပါတယ်။ဒေါတိကသူ့မိဘတွေကွဲတဲ့အကြောင်းလေးသူတို့ကြောင့်ဒေါတိစိတ်ထိခိုက်ခဲ့ရတာတွေနဲ့သူငိုတော့သူ့ကိုခရစ်ကလာချော့ပြီးတဲ့အကြောင်းလေးကိုတမိတမောပြောပြနေပါတယ်။ဒီလိုတွေပြောပြီးတော့ဂျိုးကဒေါတိဝတ်ထားတဲ့အင်ကြီးလေးပြန်သွားယူလိုက်ဆိုပြီးခန်းလိုက်ပါတယ်။ဒေါတီသွားယူပြီးဆင်းလာတော့ဒီအင်ကြီးလေးကမင်းလေးနဲ့ဆိုကြည့်ကောင်းပါပဲဝဲလိုက်ဆိုပြီးတော်ကီပြစ်တော့ဒေါတီလည်းစကားနားထောင်ပြီးသူ့ရှိမှတဲ့အဝတ်အစားတွေလည်းပြစ်နေပါတယ်။တစ်ဖက်မှာလည်းဂျိုးကတနတ်တွေလက်ထိပ်တွေကိုချွတ်လိုက်ရင်နှစ်ယောက်သားဦးနဲ့သမီးတို့ရဲ့အပြာရောင်ချစ်ညာလေးတညာကိုဖန်ဆင်းနေကြပါတယ်။ဂျိုးတို့ချစ်ငယ်လေးတွေအပြန်တင်နေတော့သူညီမကိုစိတ်ပူတဲ့ Grey အင်ရှိကိုပြန်ရောက်လာပါတယ်။ဒါပေမဲ့အချက်ကြီးသူတွေရဲ့အခမ်းအနီးလေးကတော့လုံးဝအမောင်တိချသွားပါတယ်။နောက်နေ့ကျတော့ခွေးမိကောက်ကြတော့ဆိုသူတို့လောင်းကစားဆိုအမြဲလက်မရှောင်တဲ့ Greg မြင်းမွဲသွားလောင်းပါတယ်တည်တဲ့အတိုင်းပဲကံကအမြဲဆိုးနေတော့သူလောင်းနဲ့မြင်းရှုံပြီးစိတ်ညစ်ညစ်နဲ့အပြင်ထွက်လာတော့သူ့ကိုလိုက်ရှာနေတဲ့အရင်တထေးလူမိုက်တွေနဲ့တွေ့ပြီးဝိုင်းပြင်းတာခံလိုက်ရပါတယ် Greg ကိုမိသွားတော့တထေးဘူကြီးရောက်လာပါတယ် Greg တယောက်လည်းပြေးပေါက်မှာတော့ဘူကြီးကိုသွားညှိပါတယ်ဖြစ်ချင်တော့လူပုံကပြုံးပြုံးပေမဲ့လူမိုက်ဆိုတော့နှစ်ရက်တွင်ငါးပတ်စံပေးရင်ပေးမပေးရင်အရှင်လက်လက်မြေမြုပ်တက်ပြင်မယ်ဆိုပြီးကျင်းသွားပါတယ်ပြီးတော့သူတို့ဘက်တွေကိုဒီကောက်ကိုကောင်းကောင်းဆုံးမပေးလိုက်လို့မှာခဲ့လို့ဘူကြီးရဲ့တပည့်တွေ Greg ကိုကောင်းကောင်းဝိုင်းကြည့်ပေးလိုက်ကြပါတယ်ညနေကြတော့မြက်ခွက်ဆုပ်ပြတ်တက်ပြီးခရစ်အိမ်ရောက်လာလို့အိမ်ကလူတွေဝိုင်းပြီးပြုစုပေးလိုက်ရပါတယ်ခုတော့အိမ်မှာဒေါ်တီလေးနဲ့လာနှက်နေတဲ့ဂျိုးဆင်းလာပြီးမင်းကိုဘယ်သူလောက်တာလဲဘာညာနဲ့မတော်ရသေးတဲ့ရောက်ဖကိုမေးတော့ဘူကြီးတပွဲတွေဝိုင်းထိုးလိုက်တဲ့အကြောင်းနဲ့အကျွေးပြန်ဆက်ဖို့တောင်းနေတာလို့ပြောလိုက်ပါတယ်သူ့ကိုယ်ကိုစိုးရိမ်နေတဲ့ဒေါ်တီလေးကဆေးုံပုံမယ်လို့ပြောပေမဲ့ဂျိုးကမပုတ်ခိုင်းမဲနဲ့ဒီတိုင်းအိတ်ခန်းလိုက်လို့မှားလိုက်ပါတယ်နောက်တနေ့ကျတော့ခရစ်တယောက်ဂျိုးကိုနှစ်ယောက်ချင်းလာတွေ့ပြီးမင်းငါညီမနဲ့ဖြစ်နေတာတော့တက်ခိုင်းထားတဲ့ကိစ္စမပြီးသေးဘူးလို့လာညော်ပါတယ်ဒါနဲ့ငါလုံငါတည်တယ်ဒီညလုံမှာဒါပေမဲ့ပတ်စံမရမချင်းဒေါ်တီကိုလွတ်မပေးဘူးလို့ဂျိုးကပြောလို့ခရစ်ကသူ့ပြည့်မကင်းသူလို့ဖြစ်သွားလို့ဆက်မလုပ်တော့သူလို့ဖြစ်သွားပါတယ်ဂျိုးကလည်းပြက်ပြက်ပဲပတ်စံရရင်လွတ်ပြီးမယ်မရရင်မပေးဘူးလို့ခြေသွားပါတယ်မလဲပဲဝင်ရှုပ်တဲ့ခရစ်ဟာဘာလို့ဘူကြီးကိုမဖမ်းသေးတာလဲပြီးတော့ဂျိုးကဒီလူကိုသဘောကျလို့ဆိုပြီးကွာတိုက်ပြီးပြန်ပြေးသွားပါတယ်ညနေရောက်တော့ဂျိုးကြီးကအလုပ်လုပ်ဖို့လိုတဲ့ပစ္စည်းတွေတင်ရင်ရဲစခန်းကထွက်လာပါတယ်ဒါမဲ့ဒီချင်းခရစ်အပြင်ကလာဆောင်နေပါတယ်စိတ်ပြောင်းသွားပြီးမတက်တော့ဘူးလို့တောင်းမရင်ပွဲမဖြစ်တော့ဘူးဆိုပြီးသူညီမနဲ့မတွေ့တော့ဘူးပြောပါတယ်ညီမကိုထိုးချွေပြီးလှုပ်ခန်းရတဲ့အလုံမို့လို့အပြင်မကင်းသူတို့ဖြစ်နေလို့တောင်းပန်ပေမဲ့ပွဲဆိုအပြီးလောက်ရမှကျင်းတဲ့ဂျိုးကကားတူလိုက်စီးခိုင်းပါတယ်ဂျိုးနဲ့အတူကားစီးနေရင်သူ့ဘိုလ်ကြီးစီမှာဆေးရုံနဲ့အလုံလှုပ်ဖြစ်တဲ့အကြောင်းကိုပြောပြနေပြီးဂျိုးစိတ်ပြောင်းသွားမလားမျှော်လင့်နေပါတယ်ဂျိုးကခက်တီတီလှုပ်နေလို့သူ့ညီမလေးကိုလှုပ်ပေးဖို့တောင်းပန်ပါတယ်ဒီလိုနဲ့မျိုးနဲ့ခလန်းလန်းကစားတော့ဆိုင်တစ်ခုကိုရောက်တော့ဂျိုးကြီးကကားနောက်ခံတကားကိုဖွင့်ပြတော့သူတို့တက်ခိုင်းတဲ့လူလဲတက်ပြီးသားဖြစ်နေပါတယ်ခရစ်လည်းမတက်နိုင်တော့ပဲဂျိုးနဲ့အတူအလောင်းကိုကားထဲရွှေ့ပေးနေပါတယ်နောက်တော့အလောင်းပေါ်အရစ်တွေလောင်းဆေးလေးနဲ့နေထွက်နေအောင်စပရေးတွေဖြန်းရင်ကားကိုလည်းမိရှုပစ်ကသူတို့လည်းထွက်သွားကြပါတယ်။နောက်နေ့ကျတော့ခရစ်တယောက်သူညီမနဲ့အာမခံယုံအပြင်မှာထမင်းစားနေတော့သူတို့အဖေတို့ကယုံထဲမှာကိစ္စဝင်ရှင်းနေကြပါတယ်။နောက်တော့မကြခင်သူတို့မိတွေပြန်ဖို့လာခေါ်လို့လိုက်သွားရကနေဆိုင်နောက်ရောက်တော့အဆဲကခရစ်ကိုဂေါကကန်ပြီးမင်းအာမခံကိစ္စဘယ်ကကြားတာလဲဆိုပြီးမိတော့ခရစ်ကသူ့မိနောက်ယောက်ျားရစ်စီကကြားခဲ့တာလို့ဖြေလိုက်ပါတယ်ဒီလိုကြတော့အန်ဇက်တယောက်ပောက်ခွဲပြီးအမခန်းစားခွင့်က policy အတိုင်းဆို rich ပေးရမှာဒေါ်တီခန်းစားရမှာမဟုတ်ဘူးကွာဆိုပြီးအကြံတုံးညံတုံးသူ့သားကိုထိုင်ဆဲနေပါတယ်ရှာလော့က rich ကခရစ်ညံတိမ်မန်းတီလို့ကျင်းတက်လိုက်တာလို့ပြောတော့အန်ဆဲလဲသူ့သားကိုဂျင်းကိုငှားဖို့ဘသူကြံပေးတာလဲထပ်မေးပြန်ပါတယ်ဒီချိန်ကျမှသူလူလဲကြခံလိုက်ရမှန်းသိသွားပြီးဂျိုးချောင်းပြောပြတာလဲ rich ပဲဖြစ်နေတာပါဒီလိုနဲ့အာသုဘချဖို့သွားကြတော့မဲ့ချင်းမင်းဘိုကြီးနဲ့ဂျိုးကိုရောပတ်စံရှင်းရမယ့်ကိစ္စတရားစင်စားထားလိုက်ဆိုပြီးပြောသွားပါတယ်ဒီလိုနဲ့ဘာမှဖြစ်မလာတဲ့သူတို့ကန်တရားကြီးကိုစိတ်ပြက်လက်ပြက်နဲ့မောင်နှမနှစ်ယောက်သားလမ်းလျှောက်လာကြရင်ခရစ်ကငါကဒီမျိုးကထွက်ပြီးတော့မှနေပါလိုက်ခဲ့ဆိုပြီးခေါ်တော့ကိုကြီးကိုမှတန်းတန်းဆွဲသွားတဲ့ဒေါ်တီကကိုကြီးနဲ့ပဲနေမယ်ဆိုပြီးထွက်ပြေးသွားပါတယ်။ဒါနဲ့ခရစ်လည်းနောက်ကနေကားနဲ့လိုက်ပြန်ခေါ်ရင်အာသုဘချပြင်းနင့်ကိုကြီးနဲ့တွေ့ရမယ်ဆိုပြီးချော့ပါတယ်။
ဒါနဲ့တကယ်တော့ဆိုပြီးဒေါ်ဒီကသူ့ကိုနဲ့လိုက်လာတော့အဖေကိုရောနေချက်ချက်ဂျိုးကိုပါမြို့ကနေထွက်ပြေးမဲ့အကြောင်းမပြောနဲ့လို့မှားလိုက်ပါတယ်ဒေါ်ဒီကတော့ဒီရှုပ်တွေကအေးပြီးရောကိုကြီးနဲ့လည်းတွေ့ရမယ်ဆိုတော့ပီတိတွေဖြားနေပါတယ်အဆင်ပြေမှာပါလို့သူ့ကိုကနားချပြန်တော့အေးအဆင်မပြေရင်ငါ့ကိုတက်ကြတော့မှာဆိုပြီးဒေါ်ဒီကပြန်ပတ်ပါတယ်ဒီလိုနဲ့သူတို့အမေအာသူပါချကြပါတယ်လူတွေကလည်းအနေချင်းလောက်ပဲလာကြရင်သူ့မိနောက်ယောက်ျား Rich မျက်နှာတော့လာမပြပါဘူးအာသူပါချပြီးတော့ Rich သူ့ညီမကိုပစ္စည်းတွေတိမ်ဖို့အိမ်ကိုပြန်ပို့သွားပါတယ်ဒီချိန်ဂျိုဒီယာအဝါရောင်ပြန်ကားတစ်စင်းကိုဖမ်းပြီးဆက်နေပါတယ်တစ်ဖက်မှာလည်း Chris ကကြိုးတကောင်စီကနေဖြောက်တူတလဲဝေထားပါတယ်ညနေရောက်တော့ Ansero အိမ်ပြန်ရောက်လာကြပြီးဂျိုးကလည်းဒေါ်တီအခန်းထဲကနေပီတိဖြာရင်ထွက်လာပါတယ်ပြီးတော့ဒေါ်တီအိမ်နေလို့တိုးတိုးပြောကြဆိုပြီးမှရင်သူ့ယောက်သားညစာတူစားကြပါတယ်ရှာလော့ကအမကန်ကိစ္စပြောပြလိုက်တော့ဂျိုးကကိစ္စတွေအဆင်မပြေဘူးဆိုတာသိနေပြီးသားဖြစ်နေပါတယ်ခရီးရတုံးမုံတုံးလေးတွေကိုအတင်းချတော့အန်ဆဲနဲ့ထရရန်ဖြစ်ကြပါတယ်။ဝက်စားတွေဝက်စားပြီးတဲ့အချိန်ကျတော့ဂျိုးကရှာလော့ကိုရစ်ချောင်းတိလာဆိုပြီးမပြောမစုံနဲ့ထားမိလိုက်တော့ရှာလော့တယောက်လှမ်းသွားပါတယ်။ဂျိုးမိတာကိုရှူဆောင်လုပ်နေတော့နင်ခရစ်ညံဒိုးနာတိရနဲ့ဘာလို့နင်းအောင်ကြားကိုမတားတာလေးလို့ထပ်မိပါတယ်။ဒီတခါတော့ငါကိစ္စမှမဟုတ်တာလို့ဖြစ်တော့ဒါပေမဲ့ဒီပွဲဖြစ်ရင်နင်လဲပွဲကရမှာပဲမလားဆိုပြီးပလေးစစ်စစ်နေပါတယ်။အန်ဆဲကတော့သူမိမကိုဂျိုးပလေးစစ်စစ်နေတာကိုဘာတခွန်းမှမပြောဘဲဒီတိုင်းထိုင်ကြည့်နေပါတယ်။ဂျိုးပြက်နေတဲ့ရှာလော့လည်းငါပတ်စံတွေကြောင့်လောဘတက်သွားတာနေမှာပဲဆိုပြီး for sure ထိတ်လိုက်တော့ဂျိုးကသူ့ကိုပြန်ထိုင်ခိုင်းရင်တကယ်လို့ပတ်စံရရင်ဘယ်လောက်ရမှာလဲတခါထပ်မီးပြန်ပါတယ်ဒါနဲ့ရှာလော့လည်းဒေါ်လာ1000တဲက4ပုံတစ်ပုံရမှာပေါ့ဆိုပြီးပြောပါတယ်အဲ့ဒီမှာပဲအန်ဆဲကအာမခန် policy တိုင်းသာဆိုဒေါ်လာ9000ပဲရမှာလို့ဝင်ပြောရင်သူ့အမှန်မှားနေတာဖြစ်မယ်လို့ထင်နေပါတယ်ဒါမဲ့လည်းဂျိုးကတော့တခုခုတွေးမိသွားပြီးအိမ်ထဲက TV ကိုဒေါ်သာထွတ်ထွတ်နဲ့ထပ်ပေါက်ခွဲရင်အာမခန်အရဆိုရင်မတော်တဆသေးတာမျိုးဆိုနှစ်ဆရမှာလीဆိုပြီးထုတ်ပြောလိုက်ပါတယ်ပညာတတ်မဟုတ်တော့ဘာမှမသိတဲ့အန်ဆဲတယောက်ဒီကြောင့်မသိတော့အန်အောနေတော့ရှာလော့ကသူတို့ဒီနေ့ယုံသွားတော့ယုံကရှင်းပြလိုက်တာလीဆိုပြီးထပြီးကားပါတယ်ပြီးတော့ပတ်စံတွေပိုတမိသွားတာပါဆိုပြီးတောင်းပန်နေပါတယ်ဒီချိန်ဂျိုးကရှာလော့တက်တိတ်ပုံဖြစ်နေတဲ့အကြောင်းကိုအန်ဆဲကိုထုတ်ပြောလိုက်တော့နှစ်ယောက်သားထိုင်တွေးနေရင် Rich နဲ့ဖြစ်နေမှန်းသိသွားပါတယ်အလိန်တွေပေါ်ကုန်တော့မိမတို့မာယာတိုင်ထငိုရင်းညင်းပါတယ်နောက်တော့ရဲကြီးဂျိုးကိုသွားရန်လှုပ်တာနဲ့ဂျိုးလဲလဲပင်းညစ်ပြီးအမှန်တိုင်းဝင်ခတ်ခန်းလိုက်ပါတယ်သူ့ကိုကယ်ဖို့အန်ဆဲကိုတောင်းပန်ပေးမယ်သူ့ကိုနောက်ကြောသားနဲ့ထိုးသွားလို့နေထိုင်တဲ့နေကံပဲဆိုပြီးပြစ်ထားလိုက်ပါတယ်ကြံရများတဲ့ဆုံးသူရတဲ့ပတ်စံဒီဂျိုးကိုပေးပါမယ်လို့ညှိပြန်တော့ဂျိုးကငါ့ကို Rich ကဒီပတ်စံဒီပေးပြီးသားဆိုပြီးချက်လက်မှတ်ထုတ်ပြလိုက်ပါတယ်ချက်လက်မှတ်အတူကြီးမို့လို့ဒေါ်သာထွက်နေတဲ့ဂျိုးက Charlotte ကသူ Rich ကိုရအောင်ခေါ်ပေးမယ်ဆိုတာလဲကြာရောဘာမှမပြောတော့ဘဲတစ်ချက်တည်းထိုးချလိုက်ပါတယ်ပြီးတော့နင့်ကောင် Rich လည်းမရှိတော့ဘူးဆိုပြီးနင့်လည်းပဲကြံတော့တယ်ဆိုပြီးကိစ္စတုံးမှုကြံပါတော့တယ်ဒီတကလည်းသူ့ယောက်ျား Ansel ကိုကယ်ပါအောင်လို့အကူအညီတောင်းပေးမယ် Ansel ကတော့နင့်ကံမဲလို့ပြောရင်ရက်ကြည့်နေပါတယ်နောက်ကြတော့မနေနိုင်တော့လို့သူနဲ့အတူနေလာတဲ့သူတယောက်မို့လို့မလုပ်ပါနဲ့လို့တောင်းမယ်နော်ဂျိုးကငါပတ်စံရအောင်ရှာပေးကြဆိုပြီးပြောရင်တိမ်လုံးတောင်းချမ်းနေပါတယ်နောက်တော့သူ့ရဲ့ကောင်မလေးဒေါ်တီကလည်းသူ့ပိုင်ပဲဘယ်ကနေဘလို့ကြားသွားမှန်းမသိပေမဲ့ခရစ်နဲ့ဒေါ်တီလို့ထွက်ပြေးမဲ့အကြံစီကိုလည်းသိနေတဲ့ဂျိုးကဒေါ်တီကိုထွက်မပြေးအောင်ကြိထားကြဆိုပြီးမဟုတ်ရင်အားလုံးကိုတတ်ပြစ်မယ်ဆိုပြီးကြိတ်နေပါတယ် Ansel တို့တွေလည်းကြောက်ပြီးစောင့်နေပါမယ်လို့ကတိပေးလိုက်တော့အားလုံးကိုသူမုတ်တဲ့အတိုင်းပစ္စည်းတွေပြန်ထားရင်ညစာစားဖို့ပြင်ကြပါတယ်ဒီချိန်အပြင်ကနေခရစ်တယောက်အိမ်ပြန်ရောက်လာတော့အားလုံးကဘာမှမဖြစ်သလိုဟန်ဆောင်နေကြပါတယ်ဒေါ်တီကိုလည်းဖိရင်ဂျိုးကနှုတ်ဆက်ကညစာထိုင်စားဖို့အားလုံးထိုင်ခိုင်းပါတယ်နောက်တော့စူတောင်းရင်ညစာစားကြပါတယ်စားနေတော့ဂျိုးကသူနဲ့ဒေါ်ဒီကိုစီးဆက်လိုက်တဲ့အကြောင်းထကြေညာရင်ဂုံပြုတ်အရက်တောက်ကြပါတယ်ခရစ်တယောက်ကတော့ဒါကိုလက်မခံပဲသူညီမသူခေါ်သွားမယ်ပြောပါတယ်ဒါဆိုလည်းမိညီမကိုရွေးခိုင်းကြရအောင်ဆိုပြီးပြောတော့အဲ့လိုရွေးခိုင်းစရာမလိုဘူးသူညီမကိုအပေါ်ထက်တက်ပြီးပစ္စည်းတွေတင်ခဲ့လို့ခိုင်းတော့မထုံတလေးဒေါ်ဒီလည်းအပေါ်ထက်တက်သွားပါတယ်ဒါကိုမြင်တော့ဂျိုးကြီးပောက်ကွဲပြီးထတော့ခရစ်ကတနက်ထုတ်ပြီးချိန်ပါတယ်ဒီချိန်မှာပဲရှာလော့ကအသားလှိတဲ့ဓာတ်နဲ့ခရစ်ကိုထထိုးတော့ဂျိုးခရစ်ကိုဝင်လုံးပါတယ်သူ့ကိုယ်ကိုထိုးနေလို့ဒေါ်ဒီလေးတငုံဝင်နဲ့တောင်းပန်နေတော့ခရစ်ကိုရှာလော့နဲ့အန်ဆယ်ကိုဝိုင်းဖမ်းပြီးနေတော့အကုန်လုံးရှုပ်ကုန်ပါတယ်ဒီချိန်မှာပဲကြံရများတဲ့ဆေးယူပေါက်သွားတဲ့ဒေါ်ဒီလည်းတနက်ကောက်ကင်ပြင်းမြင်သမျှရှောက်ပြစ်ပါတယ်ဖြစ်ချင်တော့သူပြစ်တာကသူ့ကိုခရစ်ကိုတက်လိုက်မိပြီးအန်ဆဲပိုက်တီသွားပါတယ်ဒါနဲ့ဂျိုးကသူ့ချာတိတ်ကိုကိုကြီးကိုကြည့်ဆိုပြီးနားချတော့ကလေးလိုနေလာခဲ့တဲ့ဒေါ်ဒီတယောက်ယုတ်တီကြီးနဲ့သူ့ကိုဝင်ရှိနေပြီလို့ထပြောပါတယ်ဒီကြောင့်ကြလို့လူပြိုကြီးလုံနေတဲ့ဂျိုးဒီတခါချင်းချင်းမီကွဆိုပြီးပျော်သွားပေမဲ့မပျော်ရတာကဒေါ်ဒီကတနက်မောင်းညစ်ဖို့လုံနေရင်ဇလန်လေးလည်းပြီးဆုံးသွားပါတယ်သူ့ခန္ဓာကိုယ်ကိုလိမ့်လိုက်ပြီးအတင်းကျပ်ယူထားတဲ့ကိုကြီးကိုဒေါ်ဒီလေးပြစ်တက်လိုက်သလားမတက်လိုက်သလားဆိုတာကိုတော့ပရိသတ်ကြီးတို့ပဲဖြေညှိလိုက်ကြပါနော်ဗီဒီယိုကိုကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ဒီဗီဒီယိုကိုကြိုက်နေတဲ့တည်းဆိုရင်တော့ like လုပ်ပေးဖို့မေးနေနော်နောက်ထပ်ဒီလိုစိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုတွေကိုကြည့်ရှုခြင်းနဲ့ဆိုရင်ကျွန်တော်တို့ channel ကို like and subscribe လုပ်ပြီးစောင့်မျှော်ကြည့်ရှုနိုင်ပါတယ်အားလုံးကြည့်ရှုပေးတဲ့အတွက်ကျေးဇူးထူးပင်တင်ရှိပါတယ်ခင်ဗျာ